ดาวเปียวไล่แม้ดีเตยอยากแค่เวชิบไปเออใส่ดําจบาเน่เมียเอ็มแม่เปียวจาไดนาบะค้องโกกาวอ้องลุโลใส่ชีได้ชิบ่งูฉะไลเตยซูริอาลุเมเว็บไลท์ดอฮู้อเวตะนี้ก็ซาน้าบัวที่อล้วนเนี่ยอซุยเนี่ยวีบาซีปูบันต้อกะริเป้แม้ปะวะญิงโกอะแซ่ปั่วเพียลูริก็อะเต็นใส่เปียวเดนาดอมีเนี่ยอะแซ่ชูจะแม้ชุบเด ဟုတ်တယ်ကောင်းမကောင်းကိုမော်တန်တရာဟာလဲနေစမြဲပဲအစိုးပြီးတော့ကောင်းနေပေါ့လက်တွဲတွေတကယ်ခိုင်မြဲရင်နာကက်ကိုရင်ဆိုင်ရဲတယ်ဘလို့ပုံစံစိတ်ခေါ်အုံးလဲလောက်ကငါရှင်းပြန်ရဲတယ်နတ်စီတဲ့အိမ်မက်တွေကလွယ်လွယ်နဲ့မရနိုင်ဘူးတဲ့ငါချောမှာမင်းကိုပို့ပြီးချက်ကောလဲငါမေးရမှာစေကောင်းမလဲရင်နေကချင်းများလဲအိမ်မက်တစ်ခုတော့အနာကက်တစ်ခုတော့ ကမရာမီတစ်ဖက်ဖြန်းနဲ့ရင်ခုန်တန်တလတ်လတ်နဲ့အနီရောင်ကိုစောကြီးထက်မှာပြောရစိုးတာအကန့်အသတ်မဲစိတ်ချပါကောင်းပါလဲမရှိတော့ဘူးအမှောင်ရွေငါအိမ်မက်ထဲကတိုင်းမဲ့မင်းနဲ့မင်္ဂလာဆောင်ပါရစေဘဝအချိုးကွယ်နေမြင့်အတွက်ကြဒုက္ခနဲ့ကြုံရပါစေစိတ်ရပါစေချမ်းသာပါစေကြမ်းပါစေနောက်ဖြားပါစေတပြေးပြေးကြီးလာတဲ့အခါဖျားသွားဖို့စိတ်ပေးမင်းယူဘဝဆက်တိုင်းမှမမြဲဘဝဆက်တိုင်းချစ
Oh,
ားအားလုံးမေ့ပြတ်သွားစေနိုင်တယ်။နှစ်သမီးလေးပါပဲ